En Birmanie, au moins 10 000 personnes ont été emprisonnées pour avoir contesté le régime militaire. Souvent torturés en détention, puis exclus de la société à leur libération, beaucoup ont eu du mal à se réintégrer. Aujourd'hui, ils sont devenus des héros. Papa ye boy biya Upandita. Lu bwaတော့ကလွတ်နာမေကကိုမြင့်စိုးလို့ခေါ်တယ်။အဲ့ဒီအချိန်ကာလမှာအာဏာစန့်ကျင်မှုနဲ့ဖေဆန်မှုနဲ့ဖမ်းလိုက်တာ။နှစ်နဲ့8လလောက်ထောင်ထဲမှာနေပြီးတော့ပြန်လွတ်လာပြီးအပြင်မှာ6လလောက်ကျော်လောက်လူဘဝနဲ့နေလိုက်ပြီးတော့ရဟန်းဘဝကူရတာဆိုရင် En 2007, Upandita participe à la révolution du safran, un mouvement de contestation soutenu par les moines. Condamné à 9 ans de prison, il sera libéré en 2012 lors d'une amnistie massive. Il décide alors de revenir dans sa ville natale, ici, à 50 km de Rangoon. Il y reçoit une parcelle de terre en cadeau. 89တော့ကထောင်တူကြခဲ့ကြတဲ့အန်တီလေးပါဆိုပြီးတိုက်ပွဲဝင်ကြတဲ့ရဲဘော်တွေရဲ့ဥဆောင်ပြီးတော့ပဲဒီဓမ္မယုံလေးကိုဦးစင်လာဆောက်ပြီးတော့ဓမ္မယုံလေးလာကြည့်ပါလူအနည်းဆုံး350 60ဟိုတဲ့လောက်ချောင်းချောင်းချီချီစုဝေးပြီးတော့တရားဓမ္မဆွေးနွေးဟောကြားတိုင်ပင်လို့ရအောင်ဆိုပြီးတော့ဒီစောက်အုံလေးကို2015ခုနှစ်ထဲနှစ်ဦးပိုင်းမှာဒီစောက်အုံလေးပြီးပါ Dimanche, jour de prêche au monastère de la Lumière du bouddhisme que dirige Upandita. Dans cette lointaine banlieue de Rangoon, ce moment en communauté est très attendu. Comme à chaque fois, les fidèles se réunissent autour de grandes tablées. Le rituel bouddhiste veut que les moines prennent leur repas à part. Aujourd'hui, Upandita affirme avoir l'esprit plus libre dans cette ambiance religieuse. Il a fait ce choix pour se réintégrer. ခက်ခဲဆုံးရင်ဆိုင်ရတာမိမိပတ်ဝန်းကျင်မှာလူနေမှုဘဝတွေပြောင်းလဲသွားတဲ့အပေါ်မှာရင်ဆိုင်ရတာတော်တော်ခက်ခဲခဲ့ကိုယ်ကိုဆက်ဆံတဲ့သူတွေဟာကိုယ်နဲ့အတူတကွမတွဲရတော့တာတို့ကိုယ်နဲ့အတူတကွမသွားရတော့တာတို့နောက်သူတို့ရဲ့သားသမီးတွေဟာကိုယ်နဲ့တွဲလို့ရှိရင်ထောက်ကြမှာဆိုတာတို့လူတွေရဲ့ယုံကြည်မှုကိုမရတော့တာပေါ့ကိုယ်ကိုသူတို့အတိုင်းဝန်းတဲ့ကိုမလာပါနဲ့လို့အငင်းခံရတာတွေအမှန်ကနေပြီးတော့အမှားဖြစ်ခဲ့ရတဲ့အဖြစ်ကိုအမှန်ကိုပြန်ပြောလို့မရနိုင်တဲ့ကာလတစ်ခုကိုဖြတ်သန်းနေတဲ့အခါမှာစိတ်တွေအတော်ပင်ပန်းစေခဲ့အဲ့ဒါလေးတော့တန်ခါးတွေဂျားထဲမှာကတော့လူတွေဂျားထဲမှာတော့အခက်ခဲတိတ်မရှိလာဘူးကိုတွေကိုလည်းသူတို့ကထောင်ထဲကထွက်လာသည်ဖြစ်စေထောင်ထဲကမထွက်လာသည်ဖြစ်စေနိုင်ငံရေးနဲ့ပတ်သက်ပြီးမပတ်သက်သည်ဖြစ်စေသူတို့ကကိုယ့်အပေါ်မှာနိုင်ငံရေးလို့နိုင်ငံရေးမလို့ဆိုပြီးတော့ကန့်နာတို့ဘာတို့တော့တိတ်မရှိလာဘူးတမန်အားဖြင့်တော့သူပြောနေဆိုနေကြအတိုင်းပဲပြောကြဆိုကြလုပ်ကြခိုင်းကြပါအဓိကအာဏာရှင်အုပ်စုကနေပြီးတော့ယဟန်တန်ခါဖြစ်သွားတဲ့အချိန်မှာလည်းပဲအနောက်ကနေပြီးတော့ဖိအားလိုက်ပေးမှုရှိအဲ့သူကဗါတယ်သမရတဖားကျုပ်တို့ကသူကိုလည်းကဘာလျှောက်ပြောနေအဲ့တို့သမရအနေနဲ့နေပြီးတော့ရတယ် En Birmanie, religion et politique sont intimement liées. Dans presque chaque prêche, les moines évoquent la situation du pays. Upandita considère qu'il a une mission à travers son statut de moine. ခုတော့ဘာသာရေးနဲ့နိုင်ငံရေးကိုဘယ်ဟာဦးစားပေးပြီးလှုပ်နေလဲဆိုရင်တော့ဘာသာရေးကောင်းတဲ့တောင်းနေနဲ့ဘာသာရေးကိုဦးစားပေးလုပ်နေတယ်လို့ပဲဒီလိုပြောရမယ်။ဘာသာရေးလည်းရှေ့တန်းတင်လို့ရင်းနဲ့ဒါနိုင်ငံထဲမှာနိုင်ငံသူနိုင်ငံသားတွေအကျင့်စာရိတ္တတွေကောင်းမွန်လာဖို့အတွက်ကိုတွင်တင်ဆုံးမတဲ့နိုင်ငံကြီးကတော့ဘယ်တော့မှကင်းမှလည်းမဟုတ်ပါဘူး။ဒါလေး။ဒါဟောဒီဆိုလုံးဝမရှိ။နိုင်ငံရဲ့အရေးကိစ္စကိုဆောင်ရွက်နေရတာဖြစ်တဲ့အတွက်ကိုလိုအပ်နေသေးတယ်လို့တော့ခံစားရတယ်။
ပေါင်းတယ်ဒီဥစ္စာမိုးရင်းဆိုတဲ့နေနေမှာအကြိတ်လေးရ ဒါပဲနဲ့သူ က ဒါပဲနဲ့သူညကြ ခါတိုင်းတော့ဟိုပေါ်မှာတော့ဘူးတော့မလို့တော့ဒီတဲ့နဲ့ပြီးသွား